အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ပန်ဆယ်လိုအနေနဲ့တော်လန်ရေးမအောင်မှန်းသိလို့တတိယနိုင်ငံမှာအခြေချဖို့အေးဝယ်လိုက်တာလို့ထောက်ပြဝေဖန်လိုက်တဲ့ရုပ်တံကိုတင်ဆက်ပေးချင်ပါတယ်ပန်ဆယ်လိုဟာစစ်အာဏာသိမ်းပြီးနောက်ပိုင်းလုံခြုံရေးအထက်ထက်ချထားသည့်ကြားမှာပြည်ပသူထွက်ခွာလာနိုင်သည့်အပေါ်အမျိုးမျိုးထင်ကြီးပေးဝေဖန်ခံခဲ့ရသူပါအမေရိကရောက်ရှိပြီးနောက် NUG အတွက်အဓိကဗန္ဒာငွေရှာပေးခဲ့သည့်ပန်ဆယ်လိုဟာငှက်ကန် project ကြောင့်ဒေါ်လာတန်းကြီးပိုင်ဆိုင်သွားပြီးစတိုးဆိုင်ပိုင်ဆိုင်သွားတယ်လို့လည်းဆွဆွဲခံခဲ့ရပါသေးတယ်။ဒီလိုဆွဆွဲတိုက်ခိုက်မှုတွေကြားမှာပန်ဆယ်လိုဟာဒေါ်လာတန်းကြီးတန်တဲ့အိမ်တစ်လုံးကိုဝယ်ယူခဲ့ကြောင်းသူမကိုယ်တိုင်ထုတ်ဖော်ပြောဆိုလာသလိုနောက်ထပ်အိမ်တစ်လုံးဝယ်ဖို့လည်းပလန်ဆွဲနေကြောင်းတွေပါထုတ်ဖော်ပြောဆိုလာတာပါ။ဒါကြောင့်ပန်ဆယ်လိုဟာဒေါ်လန်ရဲ့အောင်မန်းတီလိုတတိယနိုင်ငံမှာအခြေစိုက်ဖို့ကြိုးစားနေကြောင်းယခုလိုထောက်ပြလာပါတယ်။အဲ့တော့ပြောချင်တာမင်းတို့ PDF လေးတွေတတိယရှိတော့အမရှိသူတို့မိသားစုတွေတခြားတော့ဒီနော်ဒီအန်ယူဂျီထောက်ခံပါတယ်ဆိုတဲ့သူတွေတချို့လူပညာရှင်တွေတော်ရောက်နေတာငါပေါက်လို့ပါတော့နော်တတိယနိုင်ငံဒီအမေရိကန်မှာကိုလုံခွင့်တောင်းတယ်လက်ရှိမိသားစု100ကျော်လောက်နော်အမေရိကန်ကနေတော့ကိုလုံခွင့်ကိုပယ်ချလို့အဲ့မှာတစ်လဲနေရတယ်ကွာတစ်လဲနေရတယ်အဲ့တော့မင်းတို့ငါပြောချင်တာကတို့ကတော်လိုင်းအောင်တော့မယ်ဆိုပြီးတော့အမှုပညာနဲ့လှုပ်ရှားတဲ့နော်ဟောက်ရှားတဲ့လူရုံမာတွေကတော်လိုင်းရင်နိုင်တော့မယ်အောင်တော့မယ်အောင်နေပါပြီနိုင်နေပါပြီတော့ပြောပြီးတော့တို့ကိုယ်တိုင်ကဘာဖြစ်လို့ဟမ်တို့ကိုယ်တိုင်ကဘာဖြစ်လို့တတိယနိုင်ငံထွက်ပြေးဖို့ကြိုးစားနေရလဲသူတို့ကိုယ်တိုင်ကဘာဖြစ်လို့တတိယနိုင်ငံမှာအခြေချဖို့ကြိုးစားနေရလဲ။ပြီးတော့နောက်တစ်ခုပန်ဆယ်လို့ငါသူမင်းကလေးမလို့တိုက်ခိုက်ပါဘူးမတိုက်ခိုက်ချင်ဘူးပြောပြတာမင်းတို့သိအောင်။တော်လိုင်းရေးအောင်နေပြီလို့လည်းပြောသေးတယ်တတိယနိုင်ငံမှာအိမ်နေဝယ်ပြီးတော့ဘာလို့အခြေချဖို့မိသားစုလိုက်အခြေချဖို့ကြိုးစားတာလဲ။မင်းတို့စဉ်းစားလေ။သူတို့အောင်နေတယ်သူတို့နိုင်ပြီဆိုသူတို့ပြန်လာပြီးတော့သူတို့ပိုင်ဆိုင်မှုမြန်မာပြည်မှာရှိတဲ့အဲ့ပိုင်ဆိုင်မှုပုံမှန်အေးအေးချမ်းချမ်းနဲ့ပြန်နေမှာပေါ့။သူတို့တော်လိုင်းရေးမအောင်မှန်းသိလို့ဒီတော်လိုင်းရေးကြီးကမနိုင်မှန်းသိလို့တတိယနိုင်ငံမှာအခြေချဖို့ကြိုးစားနေကြတယ်လို့အခြေချနိုင်ဖို့အတွက်တချို့တွေနော် UN ရုံးနေမှာနော်တချို့ဒုက္ခတဲ့နော်တချို့ဒုက္ခတွေအဖွဲအစည်းတွေမှာတချို့ဒုက္ခတွေအဖွဲအစည်းတွေမှာနာမည်စင်းနေပေးနော်လူစင်းနေတွင်းပြီးတော့မှငွေကုန်ကြေးကြေးခံပြီးတော့တရားနိုင်ငံထွက်ဖို့အတွက်စောင့်စားနေကြတဲ့လူတွေအများကြီးမင်းတို့အခုတော်လိုင်းကြီးကိုအားပေးပါတယ်ဆိုတော့အမှုပညာရှင်တွေပါတယ်အဲ့ဒါကိုမင်းတို့ PDF တွေတီး PDF တွေတီးနောက်တစ်ခုပြောချင်တာပန်ဆယ်လိုလက်နက်မောင်းခုမှုနဲ့တရားစွဲခံရရင်လွတ်မယ်လို့ရှင်းနေတဲ့စောက်ပေါ်တွေကိုပြောချင်တာအခုအမေရိကန်မှာဂျပန်လူမျိုးတရားနော်လက်နက်မောင်းခုမှုနဲ့အဖမ်းခံထားရတယ်တရားစွဲခံထားရတယ်အဲ့ဒီမှာထပ်တိုးမှုကဘာလဲဆိုတော့နျူကလ িয়ার လုံနိုင်တဲ့နျူကလ িয়ার လက်နက်လုံနိုင်တဲ့ဘာလဲယူနီနီယံလာဘာလဲမသိဘူးနော်အဲ့ဒီနော်အဲ့ဒါတွေကိုဖောင်ခိုလုတ်ပါတယ်ဆိုတော့ဆွဆွဲကြတဲ့နောက်ထပ်အမှုထပ်တိုးထားတယ်အဲ့ဒီဂျပန်လူမျိုးတယောက်ကိုအမေရိကန်မှာလက်ရှိတရားစွဲထားတယ်နော်တရားစွဲထားပြီးတော့မှမြန်မာနိုင်ငံမှာမြန်မာနိုင်ငံမှာထွက်ရှိတဲ့ဘာလဲယူနီနီယံလာဘာလဲမသိပါဘူးဗျာနော်အဲ့ဒီသူတို့ခေါ်ဝေရှိတယ်နော်အဲ့ဒါတွေကိုမြန်မာနိုင်ငံကနေတော့သူများနိုင်ငံကိုရောင်းချဖို့အတွက်ဆိုတော့ဖောင်ခိုလုတ်တယ်ဆိုပြီးတော့ဒါအဲ့ဒီဆွဆွဲကျင်းနဲ့ထပ်ပြီးတော့ဒါကတော့တို့ကခိုင်မာလို့တရားဆွဲတာပေါ့ဗျာကျွန်တော်တို့ကတော့တတင်းကြားရတယ်လို့ပဲကျွန်တော်တို့ကပြောလို့ရတာပေါ့နော်တတင်းကြားရတယ်လို့ပဲကျွန်တော်တို့ကပြောလို့ရတာအဲ့တော့ပရမဆွဲထားတဲ့အမှုကနော်လက်နက်မှောင်ခုမှုနော်နောက်ထပ်အမှုကတ်တာကနော်ဒီနျူကလ িয়ার ထုတ်လုပ်နိုင်တဲ့ဓာတ်ပစ္စည်းတွေကိုမှောင်ခုမှုပေါ့ဗျာနော်ဒါကိုထပ်ပြီးတော့မှအမှုကတ်တာပေါ့အဲ့တော့ပန်ဆယ်လိုကိုဆွဲထားတဲ့လက်နက်မှောင်ခုမှုလွတ်မဲ့ချင်တာလားလို့ဟမ်ပန်ဆယ်လိုဆွဲထားတဲ့လက်နက်မှောင်ခုမှုကလွတ်မဲ့ချင်တာလားလို့ဟမ်ခင်ဗျားတို့တွန်နေသိမ့်တဲ့အတန်းနဲ့မေးလိုက်ရှင်နေလို့နော်မလွတ်ဘူးမလွတ်ဘူးနော်ဗီဒီယိုထောက်ထားတက်တေထောက်ထားနေတဲ့တရားဆွဲရင်ပန်ဆယ်လို့မလွတ်ဘူးနော်ခွေးပင်မသားတွေမင်းတို့တွေဝိုင်းပြီးတော့မှကြောက်ရမ်းနေရန်ချက်ရမ်းနေရန်နော်ရှောက်ပြီးတော့ခွေးရောနော်အော်တွေအော်မနေနဲ့မလွတ်ဘူးမလွတ်ဘူးနေပါလေးလာလိုက်ဟိုအခုလက်ရှိဂျပန်လူမျိုးကြီးကိုတရားဆွဲထားတာအဲ့တော့ပြောမယ်ဆိုရင်ဂျပန်နိုင်ငံနဲ့အမေရိကန်နဲ့ကပြောမယ်ဆိုလို့ရှင်ဟိုတန်ရေးတမန်ရေးအားမှာကမြန်မာနိုင်ငံနဲ့မဆိုင်ဘူးနော်ဂျပန်နိုင်ငံကအရင်တော့ကအမေရိကန်နိုင်ငံမှာရှိတယ်နော်ရေစိတ်ပေါ့နော်ရေစိတ်ကိုလာပြီးတော့ဘုံကျဲတယ်အမေရိကန်ကပြန်ပြီးတော့ကျဲတယ်အမေရိကန်ဖြတ်ပြီးတော့နျူကလ িয়ার ပြန်ကျဲတယ်ပေါ့ဗျာနော်ကျဲပြီးတော့ပြန်မှာစစ်ရေးနဲ့ပတ်သက်တဲ့အရာတွေကိုအမေရိကန်ရဲ့ထိန်းချုပ်မှုအောက်မှာနေနေရဂျပန်ကအမေရိကန်ရဲ့ထိန်းချုပ်မှုအောက်မှာနေနေရတယ်အဲ့ဒါတွေကလည်းစာချုပ်စာတမ်းတွေနဲ့လောက်ထားတာနောက်တစ်နှစ်စိတ်30ဝန်းကျင်လောက်ကျန်သေးတယ်ဗျာအမေရိကန်ရဲ့ဆုံးမမှုအောက်မှာနော်အရာအားလုံးတော့မဟုတ်ပဲနဲ့စစ်ရေးနဲ့ပတ်သက်တဲ့အရာတွေကဂျပန်နိုင်ငံကိုအမေရိကန်ကဆုံးမထားတယ်နော်ထိန်းချုပ်ထားတယ်ပေါ့ဗျာအချို့အရာတွေအဲ့တော့အဲ့လောက်တောင်တိုင်ရေးတမရေးရှိနေတဲ့နှစ်နိုင်ငံကြားမှာဂျပန်နိုင်ငံကသာဖြစ်လို့ဂျပန်လူမျိုးဖြစ်လို့ဆိုပြီးခွင့်လွှတ်တာမရှိဘူးမင်းတို့ UNG ရဲ့ကျေးဇူးကံကျေးဇူးတရားကအမေရိကန်အစိုးရပေါ်လဲဘာမှမရှိတယ်လို့အမေရိကန်နိုင်ငံအပေါ်လဲဘာမှမရှိဘူးဘာမှမရှိတဲ့အတွက်ကြောင့်မလို့ပန်ဆယ်လိုကတော့သွားမှာနော်တော်တော်လေးကိုထိမှာထောင်ကြိုင်တော့မှာကွာအနေဆုံးပိုင်ဆိုင်မှုတွေအသိခံရမယ်ကွာအနေဆုံးပြည်နေတာပေးခံရမယ်အနေဆုံးရောဒီအစိုးရကိုရောချင်းငွေတွေပေးရမယ်ကွာနော်တန်းနဲ့ရှိတဲ့ရောချင်းငွေတွေအနေဆုံးဘာမှမဖြစ်ဘူးဆိုတာတော့မရှိဘူးပန်ဆယ်လိုဘက်ကထိတိုင်းနေတာမှုတွေတော့အများကြီးဖြစ်လာမှာနော်ငွေကြေးလေးဒီငွေကြေးလေးရောနိုင်ွယ်ရှိတယ်ပြည်နေနိုင်ပေးနိုင်ွယ်ရှိတယ်နောက်ဆုံးပြည်နေမယ်ဆိုလို့ရှင်မြန်မာပြည်ပြန်ပို့ရင်တော့ကျွန်မအကျိုးစင်တက်ရမယ်လို့အတနာခံရင်တော့ဒီနိုင်ငံမှာထောင်ချလိမ့်မယ်ဒါပေမဲ့တသက်လုံးနိုင်ငံသားဖြစ်ခွင့်တော့ရမှာမဟုတ်ဘူး
เนาะအဲ့ဒီအကြောင်းတရားလေးတွေရှိတယ်ငါညီတို့ရဲ့เนาะမင်းတို့အယုတ်ချိဘက်ကလွန်နေတဲ့အမေရိကန်ကောင်တွေအခုကပုံနေပြီတချို့ကောင်တွေကချက်ရံရံပြီးကြောက်ကန်ကန်နေတာငါတို့ပါတော့မလားငါတို့ပါတော့မလားငါတို့မပါအောင်တော့ကန်ထားမှဟာဆိုပြီးတော့ကြိုကန်နေကြတာတချို့ကတချို့ကတော့ငါတို့ပါပါမှာပဲငါတို့တော့ပန်ဆယ်လိုထောက်ပံ့ထားတာငါတို့ပါတယ်အဲ့တော့ငါတို့ပါငါတို့အိမ်တကားလာခေါင်းရင်ခေါင်းနေမှာဆိုပြီးတော့အကြောက်အလန့်အားနဲ့ဘန်းကောင်တွေဖြတ်တဲ့ကောင်တွေနဲ့စတိတ်တွေပြောင်းတဲ့ကောင်တွေနဲ့ဇဲကောင်တွေဖြတ်တဲ့ကောင်တွေနဲ့เนาะဖြတ်ကုန်ပြီပုံကုန်ပြီတချို့ကမြန်မာပြည်တော်မှာတိတ်တိတ်ပုံနေပြန်နေမဲ့လူတွေရရှိသေးတယ်เนาะလိုင်းပေါ်မှာမျက်နှာပြပြီးတော့ NUG ကိုမထောက်ခံထားတဲ့လူတွေကတချို့ကဟိုထောက်ဖို့လုပ်ထားတဲ့အတွက်ကြောင့်မလို့တိတ်တိတ်ပုံနေမြန်မာပြည်မှာပြန်နေမဲ့လူတွေရှိတယ်เนาะအဲ့တော့ခင်ဗျားတို့အတွက်ကျွန်တော်စေတနာနဲ့ပြောပြတာစေတနာနဲ့ပြောပြတာเนาะခင်ဗျားတို့ NUG ကိုယုံကြည်ပါတယ်လို့ခင်ဗျားတို့တော်ရဲရလူတွေကပြောနေတယ်အဲ့ဒီမှာဗျာအချစ်သူဝေတို့မိသားစုတွေเนาะငပေါ့တို့တခြားတဲ့တခြားဒီခေါင်းတွေပါတယ်စိန်သီးလာပြီးတော့ဟာငါးကောင်တွေကအဲဟာငါးကောင်မို့5 star တွေကเนาะ5 star တွေကဟိုကောင်ကောင်ရှိပါတယ်အောင်ကြော်လာเนาะအောင်ကြော်ဒီကောင်တွေကတတိယနိုင်ငံသွားဖို့အမေရိကန်နိုင်ငံလာဖို့အတွက်เนาะစီးရင်သွင်းထားတဲ့ကောင်တွေအခုအမေရိကန်ပယ်ချတဲ့မိသားစုတရားထဲမှာသူတို့တွေပါသွားတယ်အဲ့တော့ပြောချင်တာကတော်လိုင်းကြီးကအောင်နေပြီအောင်တော့မှာပါလို့ပြောနေတဲ့လူတွေကိုယ်တိုင်ကတတိယနိုင်ငံသွားဖို့အတွက်နီးမျိုးစုံနဲ့စူးစမ်းနေတယ်ဆိုတာကိုမင်းတို့တော်ထဲမှာအသေးခံပြီးတော့မိုက်နေကြတဲ့ PDF လေးတွေကိုငါကပြောပြတာနော်မင်းတို့ကလည်းအသေးခံမိုက်နေကြတာနော်မင်းတို့ကိုထိုင်းနိုင်ငံမှာနေလိုက်တော်ထဲမှာဓာတ်ပုံလေးဗီဒီယိုလေးလာရိုက်လိုက်အဲ့လိုလုပ်နေတဲ့လူရုပ်မာတွေကမင်းတို့အတုံးချနေတယ်ဆိုတာကိုမင်းတို့ကနားလေတင်တယ်သဘောပေါက်တင်တယ်နော်နားလေတင်တယ်သဘောပေါက်တင်တယ်ငါညီတို့ငါညီမတို့နော် PDF နော်အမျိုးသားဟိုနင်းပေါ့ကွာလူငယ်လူရွယ်လေးတွေလည်းမတေခင်နော်စီရီယံဝင်သွားပြီးတော့ PDF လုံနေတယ် PDF မှလေးတွေလည်းဖာမဖြစ်ခင်မှာအတိတ်တရားတွေဝင်ကြအတိတ်တရား